有你请美国的事来请家我对他娘的把他吧定下 0% 没要我请别人来定我都不一样
မောင်းဝါညှောက်ခြင်းအငွေကမေးတယ်စစ်မှန်တဲ့အောင်မြင်ခြင်းကနာမည်ကြီးခြင်းမဟုတ်ဘူးစစ်မှန်တဲ့အောင်မြင်ခြင်းကနေ့ရက်စင်တိုင်းမှာကြောက်ရွံ့ခြင်းစိတ်ကင်းပြီးတော့အသက်ရှင်ခြင်းဖြစ်တယ်စစ်မှန်တော့အောင်မြင်ခြင်းဆိုတာကငြိမ့်သက်ခြင်းနဲ့နေ့ရက်စင်တိုင်းမှာအသက်ရှင်ခြင်းဖြစ်တယ်တကယ်စစ်မှန်တဲ့အောင်မြင်ခြင်းဆိုတာကကိုယ်စိတ်ကိုကိုယ်အောင်နိုင်သွားခြင်းဖြစ်တယ်ဒီထုံမူရာကိုပြင်ဆင်ပေးတဲ့ဘုရားတပါးလို့ရှိရတယ်။ဘုရားဘာသာပြရတဲ့လူစုရှိနေတယ်။ဒါပေမဲ့ဘုရားလို့ဆိုတယ်ပဲရှိတယ်။အဲ့ဒီဘုရားကတဲ့နှလုံးသားထဲကဟာနေတဲ့အရာတစ်ခုဖြစ်နေတဲ့ဘုရားတပါးလို့ရှိတယ်။လူတဲ့လူတိုင်းကဟာဆောင်နေကြတဲ့အထက်မှာဟာနေကြတယ်။ဟာနေကြတယ်။ဒီခေတ်ဒီကာလကိုဆိုရဲမေတ္တာခေါင်းပါတဲ့ကာလမှာလူတွေကဘာလို့အလုပ်လုပ်ရမလဲမတော်မသိတော့ဘူးဒါပေမဲ့လူအပ်တာမြစ်တာဖြစ်တယ်အဲ့ဒီမြစ်တာကလူစီရလာတဲ့မြစ်တာပေါ့ဘုရားသခင်စီကလာတဲ့မြစ်တာဖြစ်တယ်အယောတော်မိကြီးကတို့ဆိုပါဘုထောက်တော်ဘုရားအကျွန်ုပ်ကိုအားလားကိုရောကိုအကျွန်ုပ်ချစ်ပါလားဘုထောက်တော်ဘုရားအကျွန်ုပ်ကိုအားလားကိုယ်တော်ကိုကျွန်တော်ချစ်ပါတယ်။ဒါပေမဲ့မင်းကြီးရဲ့တတ်တာကိုကြောင့်သားဘုရားကဒီဘရမဘုရင်ဣသရေလရဲ့ဒုတိယဘုရင်ဖြစ်လာခဲ့တယ်။တို့ကြောင့်သားတွေဘုရားကလည်းဣသရေလရဲ့ဒုတိယဘုရင်ဖြစ်လာခဲ့တယ်။ဘာကြောင့်လဲဆိုတော့မြေမုတ်ထဲကနေချီးရောက်နိုင်တဲ့ဘုရားကဒီပြပါလားဆိုတော့သဘောပေါက်သွားခဲ့တယ်ညီမောင်ပါတော့။ဘာသာပြောဘူး။ဘာသာပြောဘာသာပြောဘာမလို့ပဲလဲ။ ਇਹ ဒီပြတာဘုရားတန်တဲ့လူစုဘုရားတောင်းနေလို့တော့ရောက်ချင်းနေလို့ကျွန်တော်ကိုဆုဆက်ဆုံးထားတယ်ကိုဆုကစာသားထည့်ပေးတာတော့ဒီလုံးလေးကတော့ဒီတန်စီလေးကတော့ပီပွန်ဒီတော့ဆိုတဲ့ရှိတယ်အဲ့ဒီခေမှာဆုတောင်းရင်းနဲ့ပေါ်တော်လေးဝင်တယ်သူရှိတယ်ဒီချင်းလေးဆိုရင်ပြီးတက်တာလို့မှာအလို့အစောဖြစ်တော့ဖြစ်တယ်ဆိုတာသဘောပေါက်ပါစေ
ချစ်တော်ကြီးကောင်းတော်မှာလောကမှာမတရားတဲ့ရှိနေကြအမှန်တရားချမ်းသာမှာတရားဆိုရှိအဲ့ဒီကမာတရားမသိခင်အမြင်တွေမှားနေကြတယ်ကျွန်တော်တို့ဟုတ်နေရှိနေတယ်ပဲအဆုံးသတ်ရတယ်ဝတ်နေရှိနေတယ်ပဲဆုံးသတ်တယ်ဒီနေ့ဘုရားသခင်ကကျွန်တော်တို့ရဲ့အတ္တကိုဝင်ရောက်လို့လို့ပြောနေတယ်မင်းတို့အတ္တပါလဲဆိုတော့မသိဘူးလားတော်တယ်မှာချမ်းသာခြင်းရှိတယ်။ဒီနေ့လူတွေထင်တာကငါအလိုချင်သောချမ်းသာခြင်းပဲ။နောက်ချမ်းသာခြင်းလည်းခရစ်တော်ထဲမှာပဲရှိတယ်။ငါအလိုချင်သောအောင်မြင်ခြင်းအဲ့ဒီအောင်မြင်ခြင်းကလည်းခရစ်တော်ထဲမှာပဲရှိတယ်။တကယ်စစ်မှန်တဲ့လူတို့ချင်းအဲ့ဒါလည်းခရစ်တော်ထဲမှာပဲရှိတယ်။တိတယ်ကလားနာမထိုင်တော့တောင်းဆန့်တယ်တောင်းဆန့်။ तू မျောနေတဲ့တိုင်တရက်စားတရက်စားစားရဖို့ तू မျောနေတယ်။မဆိုသူ့ရဲ့ခြေတော့မပေါ့ဘူး။သူ့ရဲ့ခြေတော့ကဝိရဒေကမတမဆောဖြစ်တဲ့အတွက်ကြောင့်တောင်းစားပွားတယ်ပဲအဆုံးသတ်ရမယ်လို့သူ့ကိုယ်သူသတ်မှတ်ထားတယ်။သူတနေ့စာလေးစားရရင်ကျင်းတယ်ပြီဆိုတော့တင့်တယ်တကားသားကဘုရားကြောင့်ရဲ့အပေါ့ဝါလေးမှာထိုင်တော့တောင်းစားနေရတဲ့ဘဝဖြစ်တယ်။သူလိုအပ်တာကဝင်လို့ဖြစ်နေတယ်။ဒါပေမဲ့သူတကယ်လိုအပ်နေတာကဝင်မဟုတ်ဘူး။တကယ်လိုအပ်တာယေရှုဖြစ်တယ်ဆိုတာရှင်ပေါလုနဲ့ပေတရုနဲ့ရှင်ယောဟန်ရောက်လာတဲ့အခါအရိုကြီးစားပါဘာပြောလိုက်တာလဲအရိုကြီးကြီးစားပါဆိုသူတို့မျက်နှာမောကြီးခိုင်တာမဟုတ်ဘူးအရိုဒီနေလူတွေရှိမှမျက်နှာရတယ်အရိုလူတွေရှိမှချီးနှောက်ချင်းထားတယ်လူတွေရှိမှတမန်တော်ကြီးကိုခေါ်ကြရတကယ်တော့အရိုကြီးစားပါငါတို့ကတမန်တော်ကြီးရဲ့လူတွေလေးစားရလို့တဲ့သူမဟုတ်ခရစ်တော်နဲ့မတွေ့ခင်ပါငါတို့ကတလားတယ်ဖြစ်တယ်ငါတို့ကငားတယ်တစ်နေ့တစ်နေ့လောပန်းနေရတယ်သူဖြစ်မယ် Look at me
She doesn't know the meaning of life. The boy and the man. Crypto Mobile, I've been a bit of a piece of my career. Crean, the child of your. The boy and the man. Port of Milena. Crypto Mobile, I wish. Listen together, all my brothers and sisters.
ာဆောတော်ဘုရားလေးအာမင်ဒီနေ့စီတာတတိယယေရှုကြီးရလာရတယ်ချက်စတာရေရတော့လေသိပ္ပံပိတံညေတော့မရစကြဝဠာဒီစကြဝဠာတစ်ခုလုံးမှာရက်တက်သွားခြင်းရှိတယ်အဲ့ဒါပဲခြင်းလေဆိုရောရှုစုတော့တယ်ခြင်းညေတော့ဗျာပြောတိတာဘုရားတော်သူပဲဒီထဲကနေတော့ခေါ်တော်သူပဲတွေ့မှာဖြစ်တယ်ဆောင်းတကားချင်းဆိုတော့တချင်ဆိုတော့တချင်ဆိုတော့ပြောတာဒါပေမဲ့ကျွန်တော်ဘုရားဘုံတော်ကိုချီးမွမ်းရတဲ့ဘုရားရဲ့ကုန်းတော်ဘုရားရဲ့ချီးမြှင့်ခြင်းကိုကိုရတော့ဒီလိုချီးမြှင့်တဲ့ဘုရားကိုကိုရတော့ကျွန်တော်သိတဲ့အခါမှာเนี่ยเจ้าสู่ตัวเองกูรอชีวิตเช่นเดิมนอเพว่าสมมีนายาเยชูจะนอบมาชิดีโกนอเพว่าสมဘုရားမြတ်တော်တကယ်ရသွားတဲ့သူကဒီနေ့ကျွန်တော်အယောင်မနေတာတခြားပြောတယ်ကိုပါကမနဲ့သူပါကမနဲ့ရှောက်ပြောခရိယာပါတော်ဝိနေဖြစ်တော်ညာလည်းပဲခရစ်တော်ဘုရားလက်တာမြတ်တာရှိကြောက်ကြောက်ပါမနဲ့သူမနဲ့အမနဲ့သူမနဲ့အရောဟာဒုရောဂအမမြေတာခေါ်ပါချင်ဒီနေ့ဘုရားသခင်ကရောက်စီနိုင်အပ်တတ်တာတို့ထင်ချင်တယ်အလုံးလုံးချင်တယ်ကျွန်တော်တို့ဘလောက်ပဲပြောပါစေဟောပါစေဘုရားကိုတွေ့တော့ဘာအလုံးသားခဲ့တော့တာတို့သူပဲတွေ့ပါမှာဖြစ်တယ်။ဒါကြောင့်တခုလေးပြောပြချင်။လူတိုင်းမှာလိုအပ်ချက်ရှိပါလား။လူတိုင်းမှာလိုအပ်ချက်ရှိ။လိုအပ်ချက်ရှိ။ကြောက်ပါချင်လို့လည်းသူရှိကောင်းရှိ။ကြောက်ရချင်ရှိတယ်လို့ရှိတယ်။ဆိုရင်လည်းသူလည်းရှိတယ်။မျော်လင့်ခြင်းမဲ့တယ်လို့ရှိတယ်။အနာကပြောက်နေတယ်လို့ရှိတယ်။ကျွန်တော်ဘဝကကျေးဇူးခါကဲဒီလာရောက်ပြီလားကျွန်တော်မှအနာကပြောက်ခဲ့ရတယ်။တရတရအလုပ်သွားပါဆန်ရှာပြန်လာတယ်။ဟောသွားတယ်ပြန်ရှာဘဝကဘာလဲဆိုတာမှမနေနဲ့တော့။ပူဆိုးတာကဲဒီလာလိုက်ပူရကြောက်ရှာမတည်ဘူးဒီမှာ။ဘဏ္ဍဆိုရအလုပ်သွားတယ်6နိုင်ဆိုအလုပ်သွားတယ်နေရာထွက်တယ်ငါလိုက်လုပ်ပြီးတယ်ပြန်လာနေရာဝင်သွားပြီနေမတွေ့ပဲနဲ့တလားတလားသုံးလားကြာပြီနဲ့ယူချင်လာတယ်ကြောက်တော့တော့တယ်ဘာလို့တို့တို့နေမှာလဲမသိဘူးခရီးတော်ဤရတဲ့ဤနေတယ်အိမ်ကရောက်တော့ရေမိုးလေးချိုးပြီးသွားရင်နောက်တစ်နေ့ပြန်ပြန်စစ်သားရင်ပေးတယ်အနောက်ဆိုရင်6နိုင်ထားဆိုရင်အဒီစိတ်ကြီးအေးတော့တယ်ရေကြဲတယ်အဲ့ဒီအမိုက်ကိုကျွန်တော်အရင်ကြောက်တယ်။ဘဝကပါတယ်ပြန်။ဒီတိုင်းမှာဆက်သွားမှာ။အဲ့ချိန်မှာကျွန်တော်မေးတယ်မေးကုန်မှာ။ကနေဒါရောက်မှမေးတယ်။ကနေဒါမရောက်ခင်တော့ကျွန်တော်ကထင်ခဲ့တာကကနေဒါရောက်မှာ။အစီပဲ။တရားဖွဲ့လိုက်တယ်ဟော။အမေရိကန်ရောက်တယ်။ကောက်စီကန်။စီမရပါတော့ကောက်အရက်ကတော့။တပတ်စီပြတ်ရောလေတို့ဖြစ်လာကျွန်မလေးရှာပါတယ်အဲ့တော့လေကျွန်တော်လေးရှာတော့မှတ်မိကြတော့ကျော်လည်းပြောနေတဲ့အချိန်ကတော့များပါဘုံလေးကိုနေပြန်ရတယ်ပေါ့ကွာရှင်းလားရှင်းလားဟုတ်လားရှင်းလားဟုတ်ပါလား
ရှိလာဘုရားရှိလာဟေးရှင်းလာပြီခေါ်ရောဆရာပါဟုတ်ပါဘူးအာဆရာလာပြီဆရာမြန်ပြီပြီဟမ်အတားအဆီးရှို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 းရှိလာတယ်ဆရာလေးတို့ကျတော့ကိုတီနေတူလေဆရာလေးဘမမကြီးနာကျုပ်စီရောက်တော့မလေးချက်ရောက်တော့အဲ့မတော်တော်များပါပြန်မပြန်လာခဲ့သူရွေချက်နဲ့လားငါလေးနှစ်ပဲလုပ်လို့ပဲပတ်စပ်စုပြီးမပြန်နေလေကူပနေစီစဲစီစဲပမာစုပြီးတပြားမစုပြီးစဲလူဝရှိရွေချက်တော့ပြည့်ပဲရွေချက်တော့ပြည့်ပဲရွေချက်ပြည့်ပဲအဲ့ဒီမှာတစ်ချက်ကလေးပေါ့ဗျာလူပေါင်းမှန်သွားရင်လူပေါင်းမှန်သွားရင်တကယ်ချင်းမင်းလိုချင်တာဖယောင်းဆူတောင်းရတယ်ပေါ့ဆိုတော့တယောက်လောက်နေကတွေ့လိုက်သူကဆူတောင်းတက်သွားရင်သူကရသွားပြီဒါပေမဲ့ပြောပြအဲ့ဒါဖြစ်ပုံပဲဖြစ်ပုံတည်းကတကယ်ချင်းမင်းလှုပ်လို့လားလူတော်တကယ်ချင်းမင်းတန်ရာရောက်တယ်အလုပ်ရှိတယ်လုပ်ပြရမယ်မသိတဲ့တက်ဟုတ်တယ်မင်းရဆိုမင်းဆူတောင်းတော့တယောက်ကပြောဟုတ်လားဆူတောင်းဆူတောင်းရရဆူတောင်းကြည့်ဆူတောင်းလေဆူတောင်းတော့ဘုရားကယုံကြည်ခြင်းနဲ့တောင်းရင်ပေးလာဆိုပေးတယ်ခင်ဗျာပေးတယ်ဒါပေမဲ့ကိုလိုချင်တဲ့အရာရသွားပြီလေခြေတက်လားဆိုတော့လူကဘာဖြစ်လဲအလုံးလိုချင်တော့အလုံးမပေးလာဘုရားတော့ပေးတယ်ဒါပေမဲ့ပေးလိုက်ပြန်တော့လေအဲ့အလုံးကလုံးတာကြာလာတော့မလုံးချင်တော့ဗျာဒီထက်ကောင်းတဲ့လုံးတယ်လို့ချင်ထတောင်းတကယ်ချင်းမင်းအလုပ်လုပ်တယ်မလားမင်းအလုပ်လည်းရတယ်အလုပ်လုပ်မယ်ကွာမင်းအလုပ်တော့ရတယ်မင်းဒီလုပ်ပါမဟုတ်ဘူးကွာမင်းသိစင်ပြေမင်းတစ်ချက်ကောင်းတဲ့လုပ်ကိုဘုရားပေးတယ်ဒီလိုရုပ်တရားဆူတောင်းတကယ်ချင်းရပြန်တယ်နောက်လုပ်လို့ထရတယ်ဒီချက်ကောင်းတဲ့လုပ်ရတယ်တော့လေချိန်တက်လာဆိုမချိန်တက်ဘူးမချိန်တက်ဟာမင်းကွာဒီမင်းဒီအလုပ်ကဒီလုပ်ကပိုကောင်းတယ်ကွာမင်းဝင်ဝင်လည်းကောင်းဟုတ်တယ်ကွာဒါမှမင်းအော်မေမောင်ရှိတယ်အော်မေမောင်တို့ချင်းမေမောင်တို့ချင်းတို့တောင်းတော့တကယ်ချင်းတောင်းတော့တောင်းကြတော့ဘွာရေးစေချုပ်ကွာမင်းဟာပြောတော့တင်တာမင်းဖျောက်စတော့မင်းပေးမယ်ဖျောက်ဟာပြဆူတော့ပြန်ပြီဖျားကပေးတယ်ဟိမတ်တာဘယ်လိုပြောပြောင်းလဲစကားမဆက်ဖျားကတောင်းရင်ပေးတယ်နော်ချိန်တော့တိုင်းကြိုက်ကြဘေးချိန်တိုင်းတင်းတောင်းတဲ့အရာလေးမေ့မေ့တော့မဖရားမမေ့ဘူးတင်းမေ့သွားတော့ဒီထင်းတဲ့ချိန်မှာဖရားပေးတယ်အဲ့ဒါမျိုးချင်းမေမဖရားမေမလို့ချင်တော့မေမပေးလိုက်ပြန်နည်းနည်းတော့နေကြတော့မေကိုချစ်တယ်တင်းမပြောပါတော့မေမလည်းရတယ်ကွာမေမယာမပိုစီစီနေကွာအဲ့ဒါလေကွာမေကွာပြောတယ် SPC ကိုပါတယ်ဒါကောကွာဂျူဘီပါတီလေကွာမေတတိယလောက်ကြာမှာပါပိုတီကအရန်ဆွာရကွာမယာမနာစကားပြောနေတယ်ကွာမင်းတို့ဒီပါတူဒိုနေနေတယ်မိကလေးရစီဟောကေပြောမှာတည်းရာအရုပ်ကလေးလို့ဟုတ်တယ်။အေးဝါ။ဘာလို့ဒီစကြောင်းကြီးမဆောကလေးယူမိ။ချစ်ပြမှာ။ချိလိုက်လို့ခါတာကတော့ဟာမပြရဘူး။စတောင်းမင်းစတောင်း။အေးဟုတ်လား။စတောင်းလို့ဟာစတောင်း။ကလေးရာကလေးပြေးတယ်ဘုရားကလေးပြေးလိုက်။ကဲပြေးတယ်ကဲပြေးတယ်ကဲ။ဟာကလေးမရတော့တယ်ရတယ်ဒါပေမဲ့တော့တယောက်ပဲကပ်ပေးရတယ်တကကြီးတယ်ခလေးပြကပ်ပေးရတယ်ကြီးစွာပဲဒီလိုပဲလာခလေးလေးချီလာလို့စကတ်ပြတ်ခင်ကြီးစွာပါအိုးဇေ
လေးကိုလည်းမြောက်ပဲပြောပဲဆက်ကတ်ချင်ပေါ့ကြည့်ပါမလား။တနေ့ကျော်လောက်ကြာတဲ့အခါမှပြန်လာတယ်။ဆူတော့ပြီပါဗျာ။ကျွန်တော်ဆူတော့ပြီပါဗျာ။အဖေကတယောက်ဆိုတယောက်ဆိုလို့ကွာအရှာဆိုးတယ်ခင်ဗျာ။လူအမေရလူအမေတကူမတကူအမေရကျွန်တော်ရဲ့ညီကိုကြီးအထောက်ကူလာတော့ကျွန်တော်နဲ့ညီကိုလိုတကယ်ကိုဖြစ်သွားပြီးတော့တကယ်ဝင်ညီကိုရင်းချပြမှချစ်ခဲ့ကြတယ်ကျွန်တော်ညီကိုကြီးကိုဝေချောတို့ကြောင့်လည်းတက်တဲ့ခံစီချင်ကျွန်တော်ငယ်ရတော့သူ့ရဲ့သဘောကြတယ်ဝေထုံးစမင်းအရှိအပါရဝံဟာဒီလိုက်စပ်အောက်ကမင်းကြီးကိုကျွန်တော်တို့အောက်မှာကြည့်ရတယ်ဟုတ်အောက်ကမင်းဝေထုံးသူရဲ့သဘောကြတယ်ဝေထုံးကသူကလည်းဒုံးတွေကလည်းအကုန်အမိုးပေါ်တယ်ပြစ်တိုင်းပဲလက်တွေပါနေတယ်ဟုတ်ကြ။ဟာ။ဟုတ်ကြ။နောက်ပါကြောက်ကြ။တို့ကြ။ဒရမာလေးနဲ့ငငယ်လေးနဲ့စနေနေ့ကလေးကတော်ဖြူကြီးရဲ့ wifi တကယ်နာမည်ကြီးတယ်။အောင်ရင်းနဲ့ professional ဖြစ်လာတဲ့တော်ဖြူကြီး wifi ကပါဝင်တဲ့ကိုယ်စစ်တာ။ကိုယ်စစ်ကနေပြီးတော့မှအပါရတီထောင်နေအောင်မြင်နေ။အောင်မြင်တဲ့ဘက်ကယူကလီယာလည်းချောဆောနေနေပါလာတော့နော်အားရရပါလာတော့အဲ့တိတော့များပါတိတော့များအောင်မြင်မှုရပါတယ်ရပါတယ်အောင်မြင်မှုတွေအများကြီးရတယ်ဒီလိုချင်တယ်လည်းအကုန်ရတယ်ကျော်နဲ့တွေ့တဲ့အချိန်မှာတော်တော်လေးကအောင်မြင်တဲ့ company ငါခုအိုင်နေမိုင်းမှာကောင်းတင်အားလုံးနဲ့ဒီလိုကြည့်လို့နေတယ်အင်္ဂလိပ်ရောင်းတိုင်းပတ်ပတ်တော့အင်္ဂလိပ်အကြီးအိမ်ထဲမှာလည်းပဲအရက်ပါရအဟီးနာပါတီဟောက်စ်ကကြည့်ကြည့်မနက်ထောင်ကိုခုနဲ့မှာကျော်လက်တွေ့တဲ့အချိန်မှာသူပြောရစကားကျွန်တော်တစ်ခါလေးပိတ်ချင်လာကိုဝေးထောရုပ်ချောရုပ်ချောဆိုတော့ယောချောအောင်ဘာလို့လဲအောင်မြင်တယ်လေအဘရာလို့လည်းအောင်မြင်အတိတ်ကမှလည်းအောင်မြင်တဲ့နဝရတီထောင်တဲ့နဝရမှလည်းတိတ်ဆိုပြမဆုံးပေါ့ကံလို့လဲအချမ်းလင်းကိုစပေါ့တယ်အလစ်ကိုစပုံးလိုက်ဝယ်ပေါ့အကြည့်ချင်းစုံတင်ပါနဝရလည်းအောင်မြင်စီဝိုင်းလို့လည်းအောင်ကျော်နေပြီလို့ချက်တည်ချင်တယ်ဟာကျွန်တော်ရေးတဲ့ပေါ်ချခဲ့တာဘလို့လဲဘဝမှာသူပါလို့နေတဲ့ဆိုတော့သူတည်ပြီအဲ့တော့ကျွန်တော်မြေကြီးကိုဝေထုံးတဲ့ခံပဲကိုလက်ကုပ်တီးဝေချွတ်ချွတ်